ဝမ်းစနေပြည်သူများအားလုံးမင်္ဂလာပါရှင်။သုံးမိနစ်ကြာမှအစီအစဉ်ကနေပြန်လဲကြိုဆိုလိုက်ပါတယ်။အခုပြပြပေးခြင်းတဲ့အကြောင်းအရာလေးကတော့အစိတ်အကြောက်ကင်းစေတဲ့အစားအစာတွေအကြောင်းပဲဖြစ်ပါတယ်။ ကျန်းမာရေးနဲ့ညီညွတ်တဲ့အစားအစာတွေကိုပဲအမြဲစားသုံးပြီးတော့အသန့်ဆုံးရေကိုသာနေ့စဉ်တောက်နေတာကြောင့်ခန္ဓာကိုယ်မှာဘာအဆိပ်တောင်းမှရှိမှာမဟုတ်ဘူးလို့ယုံကြည်နေမယ်ဆိုရင်တော့လုံးဝမှားသွားပါလိမ့်မယ်။ဘာလို့လဲဆိုတော့နေ့စဉ်နဲ့အမျှထိတွေ့နေရတဲ့ရေလီမြေဆိုတဲ့အရာတွေထဲမှာညဉ့်ညံ့မှုတွေတနည်းနည်းနဲ့ရှိနေနိုင်တာကြောင့်အဲဒီကနေ့တစ်ဆင့်ခန္ဓာကိုယ်အတွင်း
ဖြစ်တဲ့ဗီတာမင်နဲ့အန်တီအောက်ဆီဒန့်တွေပြည့်နှက်နေပါတယ်။ခန္ဓာကိုယ်မှာလိုအပ်တဲ့ဗီတာမင်စီဓာတ်ဟာရှောက်သီးမှာပြည့်စုံလုံလောက်စွာပါဝင်ပါတယ်။ဒါတွေကအစိတ်တောက်တွေကိုခြေဖြတ်ပေးနိုင်မှုအသေးကိုအကူအညီပေးတဲ့အတွက်ခန္ဓာကိုယ်မှာငမ်းများထွက်ဖို့လိုအပ်ပါတယ်။ခန္ဓာကိုယ်အတွင်းအစိတ်တောက်စုပုံခြင်းဖြစ်မှာကိုကာဝယ်ပေးနိုင်ပြီးတော့အစာခြေဖြတ်လုပ်ငန်းကိုလည်းလွယ်ကူစေတာကြောင့်ခန္ဓာကိုယ်မှာဆွတ်ထုတ်ပစ္စည်းတွေနဲ့အတူအစိတ်တောက်တွေဟာအလွယ်တကူပါသွားနိုင်ပါတယ်။နောက်တစ်ခုကတော့မူလဥဏီပဲဖြစ်ပါတယ်။အသေးနဲ့အစာခြေစနစ်ကိုအကာအဝယ်ပေးတဲ့မူလဥဏီမှာပါဝင်တဲ့ဓာတ်နှမျိုးဟာခန္ဓာကိုယ်အတွင်းစုပုံနေတဲ့အစိတ်အောက်တွေကိုနည်းတစ်ထပ်နည်းသွားအောင်လုပ်ပေးနိုင်ပါတယ်။ဒါအပြင်မူလဥဏီမှာအစိတ်အောက်ဖယ်ရှားရမှာမရှိမဖြစ်လိုအပ်တဲ့သံဓာတ်မက်ဂနီဆီယမ်ဇင်ဓာတ်နဲ့ကယ်လ်ဆီယမ်ဓာတ်တွေလည်းပါဝင်ပြီးတော့အမြင်ဓာတ်ကြွယ်ဝစွာပါဝင်တဲ့အတွက်အစာခြေမှုကိုကောင်းမွန်စေနိုင်ပြီးတော့ဝမ်းမံစေပါတယ်။ပြီးတော့ရင်းနှီးချမ်းရင်းနှီးချမ်းမှာပါဝင်တဲ့ free radicals တွေကအဆိတ်ရောင်ယောဂကိုဖြစ်စေနိုင်တဲ့ဓာတ်ဆန့်ကျင်ပစ္စည်းတွေကိုဖယ်ရှားပေးနိုင်ပြီးတော့အသေးရဲ့အရေးကြီးဆုံးလုပ်ငန်းဆောင်တာတစ်ခုဖြစ်တဲ့သွေးတွေမှာအဆိတ်တောက်တွေကိုဖယ်ရှားခြင်းလုပ်ငန်းစဉ်မှာပိုမှုကောင်းမွန်ပါတယ်။ပြီးတော့ထောပတ်တီပဲဖြစ်ပါတယ်။ထောပတ်တီမှာပါတဲ့ဓာတ်တွေဟာဆိုရင်တော့ကင်ဆာဖြစ်စေတဲ့ဓာတ်ရုပ်ပစ္စည်းမျိုးပေါင်း30လောက်ကိုပျက်စီးစေနိုင်ပြီးတော့အသေးရဲ့အဆိတ်တောက်ဖယ်ရှားခြင်းဖြစ်စဉ်ကိုအထောက်အကူပေးနိုင်ပါတယ်။ပြီးတော့ကိုဗစ်တော့မှာပါဝင်တဲ့ဓာတ်တွေအားဆိုရင်လည်းခန္ဓာကိုယ်အတွင်းမှာရှိအစိတ်အောက်တွေကိုထိရောက်စွာခြေဖြတ်ပေးနိုင်ပါတယ်။ဒါ့အပြင်ကိုဗစ်တော့မှာဗီတာမင်စီကျွယ်ဝစွာပါဝင်တဲ့အတွက်အသေးရဲ့အစိတ်အောက်ဖယ်ရှားခြင်းလုပ်ငန်းစဉ်တွေကိုပုံမှန်အကောင့်စေပြီးတော့အမြင့်ဓာတ်ကျွယ်ဝတဲ့အတွက်ဦးလှူရှာမှုကိုကောင်းမွန်စေပြီးဝမ်းမံစေပါတယ်။ဒါတွေကတော့အစိတ်အောက်တွေကိုခြေဖြတ်ပေးနိုင်တဲ့အစားအစာတွေအကြောင်းကိုပြပြပေးခဲ့တာပဲဖြစ်ပါတယ်ရှင်။ခုလိုမျိုးအကျိုးရှိစေမဲ့ကျန်းမာရေးဘုဒ္ဓတလေးတွေကိုကျမတို့ဝမ်းချင်တဲ့ကနေစဉ်ဆက်မပြတ်တင်ဆက်ပေးနေမှာဖြစ်တဲ့အတွက်ကြောင့်ဆက်ဆက်ဆောင်ကြည့်အားပေးကြဖို့မျှော်လင့်ကြပါနေလို့ရှင်။ဝမ်းချင်တဲ့ပရိသတ်များအားလုံးလည်းယောဂဗျာတွေကင်ဝေးပြီးတော့တာယာပျော်ရွှင်တဲ့ဘဝတွေကိုပိုင်ဆိုင်နိုင်ကြပါစေလို့ဆုတောင်းပေးနေပါတယ်။